ကိုမလုပ်ချင်တဲ့လုပ်တွေကိုပျော်ပျော်ရွှင်ရွှင်နဲ့လုပ်နိုင်အောင်ဒီတစ်ချက်ပဲပြောင်းလဲရင်ရပါတယ်ဟုတ်ပါတယ်အဲ့တော့ဇူရီတို့နေ့စဉ်ဘဝမှာလုပ်ငန်းဆောင်တာရှိရဲ့ကျောင်းသားကျောင်းသူတွေဆိုလည်းကျောင်းတက်ရတယ်တက်ချင်ချင်းမတက်ချင်ချင်းကျောင်းတက်ရပါတယ်နော်နေတိုင်းကျောင်းသွားရတာမျိုးပေါ့အဲ့လိုပဲအလုံးလုံးနေတဲ့လူတွေဆိုလည်းအလုပ်ကိုသွားချင်သည်ဖြစ်စေမသွားချင်သည်ဖြစ်စေဇူရီတို့သွားရပါတယ်ရွေးချယ်စရာမရှိပါဘူးအဲ့လိုပဲအိမ်မူကိစ္စတွေပဲဖြစ်ဖြစ်ပေါ့အိမ်မူကိစ္စကြီးဆိုမှလည်းလှုပ်ချင်နေဖြစ်စေမလှုပ်ချင်နေဖြစ်စေလှုပ်ရဲအဲ့လိုအမျိုးမျိုးပေါ့နေ့စဉ်ဘဝမှာလှုပ်ကိုလှုပ်ရမယ်အရာရှိရဲ့ဆိုပြီးရွေးချယ်ခွင့်မရှိတဲ့အရာမလှုပ်နိုင်ဘူးမလှုပ်ချင်ဘူးဆိုပြီးတော့ပြောခွင့်မရှိတဲ့အရာအဲ့လိုလုပ်ငန်းဆောင်တာကိုလုပ်တဲ့အခါမှာဆိုပြီးတို့အနေနဲ့တစ်ခါတလေစိတ်မပါတာမျိုးမလှုပ်ချင်တာမျိုးအဲ့လိုခိုက်တဲ့နေရှိပါမယ်အဲ့လိုခိုက်တဲ့နေကိုကြုံလာတဲ့အခါမှာစိတ်မပါလက်ပါမှာလောက်ရတော့အဲ့ဒီလိုပုံမှာဆိုပြီးတို့စေတနာမရှိပါဘူးကျောင်းသားဆိုရင်လည်းအိမ်သားကြီးမလုပ်ချင်ဘူးဒါပေမဲ့လုပ်ကိုလုပ်မှရမယ်အဲ့အတွက်လုပ်တော့လုပ်နေတယ်ဒါပေမဲ့အဲ့စာပေါ်မှာစေတနာမရှိဘူးဒီစာရေးပဲငါလုပ်နေရတယ်ဆိုပြီးတော့အဲ့လိုပဲအလုံးလုံးနေတဲ့လူတွေဆိုလည်းအလုပ်ပေါ်မှာစေတနာမပါတော့ဘူးအိမ်မှုကိစ္စလုပ်နေတဲ့လူတွေဆိုရင်လည်းကိုလုပ်နေရဲ့အလုပ်ဒီပေါ်မှာမကြင်မနဲ့တွေဖြစ်တဲ့ဒေါသတွေဖြစ်တဲ့စေတနာကြီးမပါတော့ပါအဲ့တော့လုပ်ကိုလုပ်မှရမှာဖြစ်တဲ့အတွက်လုပ်တော့လုပ်နေပြီမဲ့အဆူရီတွေနဲ့လုပ်နေစဉ်အတွင်းမှာပေါ့ပါစီလေးအေးကျကျနဲ့လုပ်နေရလားဆိုတော့မဟုတ်ပါဘူးဒေါသတွေထွက်ပြီးလုပ်နေရတယ်မကြင်မနဲ့စိတ်တွေဖြစ်နေပါတယ်အဲ့တော့မဟုတ်လေလုပ်ရမှာပဲကွာကိုလှုပ်ချင်ချင်းမလှုပ်ချင်ချင်းလုပ်ရမယ့်တူတူတော့စိတ်ကလေးပျော်ရွှင်ပြီးတော့လုပ်ရတာပုံမကောင်းလားအဲ့တော့ကိုမလှုပ်ရှင်တဲ့အလုပ်တွေကိုလုပ်နေရတဲ့အချိန်နော်ရွေးချယ်ခွင့်မရှိတဲ့အတွက်ကြောင့်စိတ်မပါပဲမဲ့လည်းလုပ်နေရတယ်ဆိုလို့ရှိရင်သူတို့အတွေးလေးကိုပြောင်းပေးလိုက်ပါဘယ်လိုမျိုးလေးအတွေးပြောင်းမယ်လဲဆိုရင်နော်သူတို့ရဲ့အလုပ်ပေါ်မှာအကောင်းမြင်စေလေးတွေးအကောင်းလေးတွေးပြီးတော့အကောင်းမြင်စေလေးနဲ့ပြောင်းကြည့်ပြီးတော့လုပ်ပေါ့အဲ့လိုမှမဟုတ်ဘူးအလုပ်ကတော့အကောင်းမြင်ပြီးလို့မရဘူးမှာကျောင်းသားကြီးဆိုလို့ရှိရင်တော့စာလုပ်ရတယ်ဒါပေမဲ့ငါဒီစာရေးလောက်တာကငါဘွားကောင်းမှုအတွက်ဆိုပြီးတော့မှမတွေးပေးနိုင်ဘူးအလုပ်လုပ်တဲ့လူတွေဆိုလို့ရှိရင်လေငါဒီလုပ်နေတာကငါပတ်စံရမှာပဲဆိုပြီးတော့အလုပ်ပေါ်မှာအလုပ်ပုံစံမျိုးအကောင်းလုံးဝမြင်ပေးလို့မရဘူးဆိုလို့ရှိရင်ကိုပေါ်မှာအကောင်းမြင်ပေးလိုက်ပထမချက်ကတော့အလုပ်ကိုယ့်ရဲ့လုပ်နေရဲ့အလုပ်ပေါ်မှာအကောင်းမြင်ပေးလိုက်ကဲလို့ကိုယ့်ရဲ့လုပ်နေအလုပ်ပေါ်မှာအကောင်းမြင်ပေးလို့မရဘူးဆိုရင်တော့ကိုအကောင်းမြင်ပေးလိုက်လူတိုင်းကတော့ကိုအကောင်းမြင်တတ်လိမ့်မယ်လို့ထင်ပါတယ်အဲ့တော့ကိုဘယ်လိုအကောင်းမြင်ရမှာလဲဆိုတော့ငါဒီနေ့အတွက်ငါလုပ်ရမယ့်တာဝန်တစ်ခုကိုငါလုပ်နေရငါတော်လိုက်တာငါတာဝန်တွေကိုငါပြီးအောင်လုပ်နေရအဲ့တော့ငါဒီတာဝန်တစ်ခုပြီးသားလို့ရှိရင်တော့ငါနေစဉ်ပေါ်မှာငါလုပ်ရမယ့်တာဝန်တစ်ခုကပြီးဆုံးသွားတော့မှာအဲ့တော့ငါတာဝန်တွေကိုပြီးအောင်လုပ်နိုင်တဲ့သူပဲဆိုပြီးတော့ကိုချီကျူးပြီးတော့ဂုဏ်မြူစကားလေးပြောလိုက်ပါကိုဟာနင်တော်လိုက်တာဆိုပြီးတော့ပြန်ပြီးတော့အဲ့လိုစကားလေးပြောပေးလိုက်အဲ့လိုဆိုရင်ဇူလုံနေရဲ့အလုပ်ပေါ်မှာအကောင်းမမြင်နိုင်တော့မှသိကြပါစိတ်တော်ရာဒေါသထွက်တာမကြင်မနှံ့ဖြစ်တာရှိတော့မှာမဟုတ်ပါဘူးအဲ့တော့အတွေးလေးတစ်ခုပဲပြောင်းပြီးလို့ရတယ်အဲ့ဒါတော့အလုပ်ပေါ်မှာကိုလုံနေရဲ့အလုပ်ပေါ်မှာအကောင်းမြင်ပြီးဒါမှမဟုတ်လို့ရှိရင်လုံနေတဲ့ကိုအကောင်းမြင်ပေးလိုက်ပါအဲ့တော့ဇူရိုတွေနဲ့လုပ်ကိုလုပ်ရမယ့်အရာတွေအတွက်စိတ်ညစ်ခံစရာမလိုတော့ပါဘူးပြောချင်တဲ့စကားလေးကတော့ဒါပါပဲအဲ့တော့လုပ်ကိုလုပ်ရမယ့်အရာတွေအတွက်စိတ်ညစ်ခံစရာမလိုအောင်အတွေးလေးတစ်ခုပဲပြောင်းပေးဖို့လိုပါတယ်ဒီဗီဒီယိုကယူတို့အတွက်အသုံးဝင်မလဲလဲထင်ပါတယ်တကယ်လို့ဇူရီပြောတာသဘောတူရဆိုရင်တော့ခေါင်းလောင်းလေးကိုနှိပ်ပေးခဲ့ပါနောက်ဗီဒီယိုတွေမှာပြန်တွေ့ကြပါမယ်